ဒီနေ့ဆက်ပတ်တေးလေးကတော့ဘောဟိပင်နဲ့ရှိဦးလင်းတို့ညီရပါတယ်ပြည်သမ्याအားလုံးစိတ်ချမ်းသာရေးကိုကျမ်းမာခြင်းပေါင်းနဲ့ပြည့်စုံကြပါစေ
ထူးပဲကျေးဇူးတင်ပါတယ်ဖိလန်းချမ်းမြေ့ကြပါစေ